အားလုံးမင်္ဂလာပါအဲသူတို့ဒီနေ့ပေါ့နော်ဒီခွန်အဖြစ်မိငယ်ဆိုင်ကမ်ပိန်းလေးမှာပါမယ်လို့ညအောင်ဆုံးဖြတ်ပြီးတော့ဒီလိုက်လေးကိုလွှင့်လိုက်တာပေါ့နော်ဒီကမ်ပိန်းလေးမှာပါခြင်းလို့သူတို့ညအောင်ကြိုးစားတာပါမနောသူ့လည်းတခြင်းကောင်းကောင်းမဆိုတာဘူးခုနကြီးလည်းဒီကိတာတွေပါတယ်အဲ့လိုဒီနေ့တိတ်မရှိဘူးပေါ့နော်ညအောင်တော့ professional ยามมีตาเรนี้เด็กก็ยามมีโยมจีเจเนโจซาทามาตะเฉิงมาอเมนลุเมียวเนมะฮอลาตันยาละหามะชอมวีละดอดาวันโกซีอาเทนชีซาลัน ကျွန်တော်တို့ဒီလိုက်ပို့ချင်နေသူတွေရောနောက်ဆုံးမှာပြည်သူပြည်သားတွေအားလုံးမဲ့ညီချင်ကြပါစေဘေးကင်းကြပါစေလို့နောက်ဆုံးပြည်သူပြည်သားတွေအားလုံးဖြစ်ချင်တဲ့ဆန္ဒတွေအားလုံးပြေးပါရပါလို့အီးလို့ဆုတောင်းပါတယ်ရှင့်ဟုတ်ကျွန်တော်တို့လေဟာတရားကိုတရားလူရောင်းလည်းပြည့်တယ်မတင်တော့ဘူးเนาะအဲတရားကိုတရားအားပေးပြီးတော့အဲပြီးတော့ကျွန်တော်ရဟန်းဆန္ဒနေလည်းမပြောတော့ဘူးပဲเนาะကျွန်တော်တို့ဒီအီး
င်းဖြစ်ပါတယ်ကဲမင်္ဂလာပါခင်ဗျာအဲကျွန်တော်တို့ခုတစ်ခါခွန်အားပြုမိငယ်ဆိုရဲချင်းလေးတို့ဒီဆိုရဲ campaign လေးမှာဒါပါဝင်ခြင်းဖြစ်ပါတယ်ဒီ campaign လေးနဲ့အတူတူပေါ့နော်အဲပြည်သူတွေရောပြီးတော့နှုတ်ပညာရှင်တွေရောဒါချင်းလေးဒီဆိုပြီးတော့ပါဝင်ပေးနိုင်ပါတယ်မြန်မာပြည်သူပြည်သားတွေအားလုံးငြိမ်းချမ်းပါစေအေးချမ်းပါစေပြီးတော့တယောက်ကိုတယောက်ပေါ့နော်ခွန်အားပေးနေကျွန်တော်တို့ရဲ့ဒီကာလာယူအတူတူက
ောင်းမွန်စွာကြိုဖြတ်နိုင်ကြပါစေ။ပြည်ကျွန်တော်မျှော်လင့်တဲ့အနာဂတ်ကိုလည်းအမြဲဆုံးရောက်ရှိပါစေလို့ဆုမကောင်းတောင်းရင်းနဲ့ဒီချင်းလေးဆုပြကြပါရခင်ဗျာ။နားဆင်ပေးပါ။ဘာဖြစ်မိနေရတော့တရေးကိုနေဝင်ရေးထားပြီးတော့ဒီဆုကိုခမောင်ဖို့ဖြစ်ပါတယ်။When yago ku phat pi ma yang ni ta re ne te ko yau me yong chi chen ne chu sa tha ma de chi ma ao mye lu myaw me ma ho la dan ya la ha ma chaw mwe dat do da won ku si a de chi sa la so ma pi ne mi ne ye ตั๋วเหมียวจูตั๋วดาวอนทันยั่วเตคาเกโกจูซอนายมาดีเยไลล้วยดีเยตั๋วเป็นเลเนฮาตกขะยาซเมลี อันเยดาริทัตทัชิกากายันกวยกาดาสีณีบาสิยัมเยกระดุมาสวันอาตติตมันโดหาติติยาเมมะเมเนโอโสมะเปเนมิงเงเยเยเยมาโจเพตวา ญาโจตั๋วดาวอนทันยะเทคาเกโกโจซอนายมาดันยาลันหามช้อมวยดัดดอยินสายันขออาภิมิงเงยดันยาลันหามช้อมวยดัดดอยินสายันขออาภิ မင်းရေဒီစမိုင်းတင်ပါရယ်ဒီကမ်ပိန်းလေးနဲ့တူတူပြည်သူတွေခွန်အားရကြပါစေအဲအားလုံးနဲ့တူတူပါဝင်ဆင်နွှဲပေးဖို့အတွက်ဖိတ်ခေါ်ချင်ပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါ